British အားလုံးပဲမင်္ဂလာပါရှင်ကျမတို့ channel ကနေပြန်လဲကြိုဆိုလိုက်ပါရှင်တမီလေးစစ်လုံးဒီထက်ကြောင့်အကယ်ဒမီမီနီမီကြီးထက်ထက်မို့အဖြစ်ဆိုခင်ရပြီဖြစ်ပါရယ်မင်္ဂလာပါ British တွေထက်ထက်မို့လို့ပြောလို့ရှိရင်တော့မသိတဲ့သူမရှိပါဘူးနော်တခေတ်တစ်ခါကနေရှင်ဒီအချင်းချင်း British ရဲ့ချစ်ခင်အားပေးမှုကိုရရှိပိုင်ဆိုင်ချပြီးအောင်မြင်နေတဲ့အနုပညာရှင်တရားဖြစ်ပါရယ်ထက်ထက်မို့ဟာစိုင်းလုံးနဲ့လက်ထက်ယူပြီးတမီလေးစစ်လုံးဒီထက်ကိုမွေးဖွားခဲ့တာဖြစ်ပါရယ်ထက်ထက်မို့ဟာနှလုံးရောဂါအခန့်လက်ရှိနေတယ်လို့တမီလေးစစ်လုံးဒီထက်ကိုလည်းခက်ခက်နဲ့မွေးဖွားခဲ့ရတာပဲဖြစ်ပါရယ်သို့တော့အကြောင်းမျိုးကြောင့်စလုံးဝဒီချက်မွေးဖွားပြီးနောက်ပိုင်းစံလွန်းနဲ့တရားဝင်ကွာရှင်းပြီးတော့တမီလေးကိုဖခင်စံလွန်းနဲ့ပဲထားခဲ့တာဖြစ်ပါလိမ့်ယခုအခါမှာဆိုစလုံးဝဒီထားဆိုလို့ရှိရင်အပြိုပေါက်စအလေးရွယ်ကိုရောက်ရှိလို့လာခဲ့ပြီဖြစ်ပါလိမ့်မိခင်ဖြစ်သူချက်ချက်မှုဦးနဲ့လည်းဆက်ဆံရေးပြန်တဲ့အဆင်ပြေလာခဲ့လို့ British ကလည်းထပ်တူဝန်တာနေခဲ့ကြလည်းဖြစ်ပါလိမ့်သူပေမဲ့လည်းတိတ်မကြခင်ချက်ပိုင်းကျွန်းမှာမြင်တွေ့နေရတဲ့မြင်ကွင်းတွေကြောင့် British ကချက်ချက်မှုဦးကိုဝိုင်းပြီးတနာနေကြတာဖြစ်ပါလိမ့်ချက်ချက်မှုဦးကတော့တမီလေးစစ်လုံးဝဒီချက်ကိုချစ်လွန်းလို့တိမ်ပေါင်း3000နဲ့အင်ဂျီတစ်လုံးကိုဝယ်ယူပြီးစစ်လုံးဝဒီချက်ကိုအမွေဖြစ်လက်ဆောင်ပေးခဲ့ပါတယ်။ဒါပေမဲ့စစ်လုံးဝဒီချက်ရဲ့မျက်နှာကတိတ်အချိုးမပြေခဲ့ပါဘူး။အမေကမျက်နှာချိုးတွေးပြီးတမီးကိုဆက်ဆံနေတာတောင်မှတမီးကမျက်နှာတီးတီးမျက်နှာထားကြီးနဲ့မာနတခွဲသားနဲ့အမေပေါ်ကိုဆက်ဆံနေတဲ့ပုံကပုံမလာဘူးလို့ပြည်သူတွေကဆိုနေခဲ့ကြလည်းဖြစ်ပါတယ်။တမီးလေးစစ်လုံးဝဒီချက်ထမင်းစလွင့်နေလို့လူကြားတဲ့မှာဒူးချပြီးချက်ချက်မို့ဦးကပြင်ဆင်ပေးခဲ့ရှာတာဖြစ်ပါရယ်စင်ပေါ်မှာလည်းအမေဖြစ်သူချက်ချက်မို့ဦးကတမီးဖြစ်သူရဲ့ပါးလေးကိုအိပ်ပွင့်အမတ်တရအနေနဲ့ပျော်လို့တရနန်းနေတာကိုမျက်နှာကိုတော့သူမပေးပဲမကြိုက်တဲ့ပုံစံလုပ်ပြတာချက်ချက်မို့ဦးကရှက်နဲ့ပဲမျက်နှာလေးကပ်ပြီးနန်းပေးရရှာတော့ကိုကြည့်မကောင်းခဲ့ပါဘူးကြည့်ရှုသူပရိသတ်တူကတော့စစ်လုံးဝတစ်ချက်ရေးကိုရဲ့မိခင်ကကိုအသက်သွေးတွေချွေးတွေနဲ့ရေးပြီးမွေးချုပ်ပေးခဲ့တဲ့မိခင်ချက်ပို့ပြီးဘဒုကမှတမီးအပေါ်မကောင်းနိုင်ဘူးဆိုတာပါပဲထက်မို့ဦးရဲ့တမီလေးစစ်လုံးဝတစ်ချက်ကအဖေရဲ့တွေးထိုးစကားတွေနဲ့အမေပေါ်ကိုအကောင်းမမြင်နိုင်တော့ဘူးထင်ပါတယ်ချက်မို့ဦးလေးတနာပါတယ်ကွယ်ဆိုပြီးရေးသားချဖြစ်ပါတယ်ချက်မို့ကတော့တမီးနဲ့နေရဖို့အတွက်အိမ်ဆောင်ထားပေးမယ်စစ်လုံးဝတစ်ချက်ဟာအမေနဲ့မနေပဲမိတွေနဲ့ပဲဆက်နေမယ်လို့ဆိုထားဖြစ်ပါတယ်တကယ်တမ်းအင်တစ်တက်ပွဲမင်္ဂလာပွဲနေ့မှာတော့စလုံးဝတစ်ချက်ရဲ့အပြုအမူတွေကြောင့်ပြည်သူတွေကအံ့ဩခင်ရတာဖြစ်ပါတယ်မိခင်ဖြစ်သူကဒီလောက်ထိခမ်းနားတဲ့အင်ဂျီနဲ့အကျိုးဆူနေခဲ့ပေမဲ့တမီးဖြစ်သူစလုံးဝတစ်ချက်ရဲ့မျက်နှာကတော့အပြုံးအရဲ့အလုံးဝမရှိပဲပွဲတစ်ပွဲလုံးမှာမျက်နှာစူပုံနေတာကိုတွေ့ရလည်းဖြစ်ပါတယ်မိခင်ဖြစ်သူကလက်ကိုဆွဲပြီးဂိုယူဝမ်းတာနေတဲ့အချိန်မှာတော့တမီးလေးရဲ့အမူအရာကပျော်ရွှင်နေပုံမရပဲစိတ်မပါသလိုဖြစ်နေတာကလူပြောများစရာဖြစ်လို့နေခဲ့လည်းဖြစ်ပါတယ်ဟုတ်ကဲ့ပါပြည်သူတွေအနေနဲ့ရောဘယ်လိုများမြင်ခဲ့ကြပါကြလဲရှင်